ပြီးခဲ့တဲ့စက်တင်ဘာလ3ပိုင်းမှာထုတ်ပြန်ခဲ့တဲ့ ILO ရဲ့အစီရင်ခံစာမှာစစ်ကောင်စီရဲ့အလုတ်သမားတွေအပေါ်ကျွလွန်ထားတဲ့အခွင့်အရေးချိုးဖောက်မှုတွေရဲ့ပြစ်မှုတွေနဲ့ပတ်သက်ပြီးထုတ်ပြန်ပြောဆိုထားပါတယ်။အဲ့ဒီနောက်ဆက်တွဲမှာအာဏာသိမ်းစစ်ကောင်စီကထပ်ပြီးတော့ရင်ဆိုင်ရဖို့ရှိနေတဲ့အရေးယူမှုတွေနဲ့ဖြစ်လာနိုင်တဲ့ပိတ်ဆို့မှုတွေကို ILO ကြားနာပွဲတွားရောက်ခဲ့တဲ့သူတွေနဲ့အလုတ်သမားအရေးလှုပ်ရှားနေတဲ့သူတွေရဲ့အသုံးသက်ချက်တွေကိုစူးစီးပြောပြပေးပါမယ်ရှင်။ကျွန်မနန်းခမ်းပါ။အပြည်ပြည်ဆိုင်ရာအလုတ်သမားရေးရာအဖွဲ့ ILO ရဲ့စုံစမ်းစစ်ဆေးရေးကော်မရှင် Commission of Inquiry COI မှမြန်မာနိုင်ငံမှာစစ်ကောင်စီရဲ့အလုတ်သမားတွေအပေါ်ကျွလွန်ထားတဲ့ပြစ်မှုတွေနဲ့ပတ်သက်ပြီးအစီရင်ခံစာကိုစက်တင်ဘာလ5ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။2021ခုနှစ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းစစ်တပ်ရဲ့အလုတ်သမားတွေအပေါ်လူအခွင့်အရေးချိုးဖောက်မှုတွေနဲ့ပတ်သက်ပြီး ILO ရဲ့မြန်မာနိုင်ငံစုံစမ်းစစ်ဆေးရေးကော်မရှင်ကအလုတ်သမားတွေရဲ့လွတ်လပ်စွာသင်ပင်ဖွဲ့စည်းခွင့်နဲ့အတင်းအဓမ္မအလုတ်ခိုင်းစေမှုအချက်တွေကိုစစ်အုပ်စုဘက်ကကျူးလွန်ခဲ့တယ်ဆိုပြီးတော့ထုတ်ဖော်ခဲ့တာပါ။အဲ့ဒီအစီရင်ခံစာမှာစစ်ကောင်စီက ILO ပြဋ္ဌာန်းထားတဲ့နိုင်ငံတကာသဘောတူညီချက်တွေဖြစ်တဲ့အမတ်89လွတ်လပ်စွာတင်ပင်ဖွဲ့စည်းခွင့်နဲ့စီယုံခွင့်ကိုကာကွယ်တဲ့သဘောတူညီချက်နဲ့အမတ်29အတင်းအကျပ်လှုပ်အားခိုင်းစေမှုပိတ်ပင်တဲ့အချက်တွေကိုပြောင်းကျချိုးဖောက်နေတယ်လို့တပ်သိအထောက်အထားတွေနဲ့ဖော်ထုတ်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီအနေနဲ့အစင်ခန်းစာအပေါ်လိုက်နာမှုမရှိရင်တော့အစင်ခန်းစာမှာပါတဲ့အတိုင်းကပခုံရုံ ICJ မှာရင်ဆိုင်သွားရမှာဖြစ်တယ်လို့အရေးယူပိတ်ဆို့မှုတွေနဲ့လည်းအနေနဲ့အမြန်ဖြစ်လာနိုင်တယ်လို့အလုတ်သမားအရေးလှုပ်ရှားနေကြတဲ့သူတွေကသုံးသပ်ထားပါတယ်။စီယုပ်စုအနေဖြင့်ကစုံစမ်းစစ်ဆေးရေးကော်မရှင် COI ကိုအတိမတ်မပြုပါကြောင်းထုတ်ပေါ်ပြောကြားခဲ့တဲ့အပြင်ဒါပြည်တွင်းတို့လည်းဒါလုံးရပေါ်တော့ဝင်ရောက်ချင်းကိုဒါခွင့်မပြုခဲ့ဘူးပေါ့နော်ဒီစီယုပ်စုအနေဖြင့်ကဒီဆက်လိုက်ရေပေါ့နော်ဒါစုံစမ်းစစ်ဆေးရေးကော်မရှင် COI ရဲ့အစီရင်ခံစာကိုငင်းဆန်မှုများပြုလုပ်မည်ဆိုပါကလည်းဒီ ICJ မှာပေါ့နော်ဒီအလုတ်သမားတွေရဲ့အခြေခံအခွင့်အရေးချိုးဖောက်မှုများအပေါ်မှာဒါရင်ဆိုင်ဖြည့်ရှင်းရန်ဒါအိုင်ယန်လိုမှတရားစွဲဆိုမှုကိုလည်းဒါကြုံတွေ့ရမှာဖြစ်တယ်ပေါ့နော်ဒီအိုင်ယန်လိုအနေဖြင့်ကလည်းရခင်နှုန်းကအခြေအနေကဲ့သို့ပင်ပေါ့နော်ပိတ်ဆို့အရေးယူမှုများကိုဒါဆောင်ရွက်သွားမှာနော်ဖြစ်တဲ့အတွက်မြန်မာနိုင်ငံအနေဖြစ်ကဒါရင်ဆိုင်သွားရမှာဖြစ်တယ်ပေါ့နော်။ဒါကြောင့်ဒီစစ်ကောင်စီအနေနဲ့က COI ရဲ့အစီရင်ခံစာအပေါ်မှာကောင်းမွန်တဲ့တုံ့ပြန်မှုသူလုပ်ကိုလုပ်ရမှာဖြစ်တယ်။ဒီစကားဆရဲ့တုံ့ပြန်မှုအပေါ်မှာဒီအစိုးအကောင်အပေါ်ပေါ့နော်။ဒီ COI အနေနဲ့လည်းဒါစောင့်ကြည့်ပြီးတော့မှအရေးယူဆောင်ရွက်စရာများကိုအချိန်နဲ့ဒင်းမြင့်ကြီးဒါဆောင်ရွက်ဖို့လည်းဒါတိုက်တွန်းခြင်းပါတယ်လို့မြန်မာပြည်မှာအလုတ်လုပ်နေတဲ့အလုတ်သမားတွေရဲ့အခွင့်အရေးချိုးဖောက်မှုတွေကို ILO ရဲ့စုံစမ်းစစ်ဆေးရေးကော်မရှင်အနေနဲ့သိရှိပြီးကောင်းမွန်တဲ့ဆုံးဖြတ်ချက်တွေချလိုက်တာဖြစ်တယ်လို့နောက်ဆက်တွဲဆောင်ရွက်စရာတွေကိုလည်းထိထိရောက်ရောက်ဆောင်ရွက်စီကြတယ်လို့သူကဆိုပါတယ်။အဲ့ဒီအစီရင်ခံစာမှာပါတိုက်တွန်းချက်တွေကိုစက်ကောင်စီအနေနဲ့သဘောတူလက်ခံမခံဆိုတဲ့အကြောင်းကိုတော့အကြောင်းပြန်ဖို့အချိန်3လပေးချပြီးလက်မခံပါကကော်မရှင်ရဲ့တွေ့ရှိချက်တွေကိုအပြည့်ပြည့်ဆိုင်ရာတရားရုံး ICJ ကိုလွှဲပြောင်းတရားစွဲဆိုဖို့ ILO ကော်မရှင်နာအဖွဲ့ကဆိုထားပါတယ်။စစ်ကောင်စီဘက်ကတော့ ILO ရဲ့စုံစမ်းစစ်ဆေးရေးကော်မရှင် COI ကိုလုံးဝအတိအမတ်မပြုကြောင်းနဲ့ကော်မရှင်နာအဖွဲ့ဝင်တွေကိုမြန်မာနိုင်ငံအတွင်းဝင်ရောက်ခွင့်ကိုပိတ်ပင်ထားတယ်လို့အစီရင်ခံစာကိုတုံ့ပြန်ရေးအဖွဲ့ဖွဲ့စည်းထားတယ်လို့ဆိုထားပါတယ်။ ILO ရဲ့ကြားနာပွဲကိုတွားရောက်တက်ရောက်ခဲ့တဲ့ဒေါက်တာလွမ်းဝေကတော့အစီရင်ခံစာကိုညင်းပေမဲ့ဆိုရင်တော့မြန်မာနိုင်ငံအနေနဲ့အလုတ်သမားရေးရာကိစ္စတွေနဲ့ပတ်သက်တဲ့နိုင်ငံတကာရင်းနှီးမြှုပ်နှံမှုတွေကိုဆုံးရှုံးရနိုင်တယ်လို့လက်ရှိရရှိထားတဲ့အခြေခံကုံသွဲခွင့်တွေကိုလည်းပိတ်ပင်ခံရနိုင်တယ်လို့သုံးသပ်ထားပါတယ်။ဘာတွေနစ်လာလာမလဲဆိုတော့နံပါတ်1ကတော့ရင်းနှီးမြှုပ်နှံမှုတွေတဖြည်းဖြည်းလျော့ပါလာလိမ့်မယ်။နံပါတ်2ကတော့စစ်တပ်ကဒီကနေပြီးတော့ဒေါ်လာတွေအများကြီးသူတို့ဆုံးရှုံးရလိမ့်မယ်ပေါ့လေ။နံပါတ်3ကတော့ဒါတွေနဲ့ပတ်သက်ပြီးတော့သူတို့တာဝန်ယူမှုတာဝန်ခံမှုကိုပြသရမယ့်အချိန်ရောက်လာပြီပေါ့လေ။အဲ့လိုမျိုးဆိုတော့ဒီတော်ရင်မှုတော်ဝင်ခံမှုနဲ့ပတ်သက်ပြီးတော့တို့ဘယ်လောက်ထိပြသနိုင်မလဲတို့ဘယ်လောက်ထိဒီ ILO ရဲ့ဆုံးဖြတ်ချက်ကိုပူးပေါင်းပါဝင်မလဲပေါ့ဒါတွေကိုတော့ကျွန်တော်တို့ဆက်ဆောင်ကြည့်ရမှာပေါ့တေချာတာကတော့တခြားယန္တရားတွေထက်စာလို့ရှင် ILO ယန္တရားတွေကတော့ပို့ပြီးတော့ပြင်းထန်နေရှိတယ်ပို့ပြီးတော့လည်းတို့ရဲ့လုပ်ငန်းဆောင်တာတိုင်းတွားလေးရှိတယ်ပေါ့လေဘာဖြစ်ဆိုဒါတွေက liver sector ဖြစ်တဲ့အတွက်ကြောင့်မလို့လူသမားတွေကဒီဘိုင်းတွေနဲ့ပတ်သက်ရင်တော့ short ပေးတာမျိုးနေတယ်ပေါ့လေအဲ့တော့ဒီလိုနေထားတဲ့ရှိတဲ့အတွက်ကြောင့်မလို့တခြားသော UN agency ရဲ့ယန္တရားတွေတခြားသောနိုင်ငံတွေပေါ့နော်အစိုးရတွေရဲ့ဖြစ်ပျက်ရေးမှုတွေတက်ဆိုင်တော့အဲလိုကပို့ပြီးတော့မှပြင်းထန်လေးရှိတယ်တိကျလေးရှိတယ်ဒါကတော့
ย้อนเล่นอะบ่เนาะเออทีไดมอนด์ทีนี่ทีมาเลยเสร็จขึ้นลาพี่แล้วสิซูยาทีออกมาตรุลูเลยคันยาเลยอုံเลยโหลเราจะต้องตัดไปเนี่ยสกาวซีพักก็อศีคันซาเนี่ยปัดตับพี่และไม่คันบูหลุเปียวสู่ท่าได้ด้วยทีกฤษะโก ICJ ชุดองค์กาต่อละกอง ILO ยันเดียกะตะเซนอเมียนซงอเยอยู่จาမျိုးတွေလှုပ်လာဖို့လိုတယ်လို့ဒေါက်တာလွမ်းဝေကဆက်ပြီးသုံးသပ်ထားပါတယ်မြန်မာနိုင်ငံကိုနိုင်ငံတကာရှင်းနှီးမြှုပ်နှံမှုတွေကတဘာဝတည်ရန်စာရနဲ့ဈေးပေါ်တဲ့အလုတ်သမားအရင်အမြင့်တွေကိုအတုံးချခြင်းလို့လာရောက်ကြတာများသလိုစစ်တပ်အာဏာသိမ်းမှုဖြစ်ပြီးတဲ့နောက်အဲ့ဒီအရင်အမြင့်တွေကနေထုတ်ကုန်တွေနှဲလာတယ်လို့သူကဆက်ပြောပါတယ်အဲလိုကဒီအလုတ်သမားတွေကိုဖိနှိပ်နေပါတယ်ဆိုတဲ့ report တွေထွက်လာပြီဒါတွေနဲ့ပတ်သက်ပြီးတော့တကယ်တော့ report ပတ်ထွက်ခင်တဲ့ကဒီလိုနေသားတွေကိုကြုံမြင်လာတဲ့နိုင်ငံတကာရင်းနှီးမြှုပ်နှံမှုတွေတော်တော်လေးလက်တွန့်ခဲ့ပြီပေါ့လေတွန့်ခဲ့ပြီဖြစ်တဲ့အတွက်ကြောင့်ဘာလို့သွားတွေ့ရလဲဆိုတော့အခုဆိုရင်ကျွန်တော်တို့ရင်းနှီးသဘာဝတန့်ခွင့်စက်တာပါဆိုလဲတော်တော်လေးဟိုရင်းနှီးဆိုလို့ရှိရင်ကျွန်တော်တို့ရင်းနှီးမာဖီးယားလို့သုံးတာပေါ့လေသူတို့တွေကတော်တော်လေးသူတို့အစီအပိုင်းကိုအိလိုက်မခံဘူးပေါ့နော်ဒီလိုမျိုးဟိုမခန့်တဲ့ရေနံကုမ္ပဏီရောမြန်မာနိုင်ငံတွေကနေထွက်သွားတာမျိုးပြီး HML လို့ပြောတကယ်ကိုနာမည်ကြီး brand တွေပေါ့လေဝန်စား brand တွေရောမြန်မာနိုင်ငံထဲမှာမနေနိုင်တော့ဘူးပေါ့လေဒီစစ်တပ်ရဲ့ဆိုးရွားလုံးနဲ့လုပ်ရက်တွေကသူတို့အနေနဲ့လည်းမျက်ကွယ်ပြုဖို့အင်တာခက်ခဲလာတဲ့အနေအထားတွေ PR တွေရမ်းပြလာတဲ့အနေအထားတွေမှာသူတို့ထောက်ခွာသွားတာပေါ့လေထောက်ခွာသွားတော့ဒီ ILO ရဲ့အခုတရားဝင်ထွက်လာပြီပေါ့လေဒါတွေကလူ့ခွင့်ရေးချိုးဖောက်မှုတွေဖြစ်နေတယ်လူ့သမားခွင့်ရေးချိုးဖောက်မှုတွေဖြစ်နေတယ်တမကတွေဖျက်သိမ်းနေတယ်အခွင့်အရေးတွေအကုန်လုံးဆုံးရှုံးနေတယ်လူရမသိုံတပည့်လှုပ်လှုပ်ပြီးဘာလားစာမှမရနိုင်ဘူးဆိုရဲကိစ္စတွေကိုညဝါထင်တယ်ထုတ်ပြလာပြီဆိုတဲ့အချိန်မှာ NSCY လုပ်ငန်းတွေအင်တာရင်းနှီးမြှုပ်နှံမှုခက်ခဲပါတယ်အဲ့တော့တိတ်မချခဲ့မှာလိုက်လာမဲ့ကိစ္စရာဆန်ရှင်တွေဖြစ်တယ်ပေါ့လေဒါတွေကိုရက်တက်မှုဆိုတဲ့ကိစ္စကိုအပြစ်ပေးရေးယူမှုတွေနောက်ကပါလာပြီဆိုတဲ့အချိန်ကျရင်တော့အဲလိုရဲ့ဒီ executive order တွေနဲ့သူတို့ရဲ့ code of conduct တွေမှာပါပြီးသားဖြစ်တယ်ပေါ့လေအဲ့တော့အပြစ်ပေးရေးယူမှုတွေကနောက်ကလိုက်တာတစ်ဖက်မှာလည်းအာဏာသိမ်းချိန်ကစလို့လက်ရှိအချိန်အထိစစ်ကောင်စီအပေါ်နိုင်ငံတကာကပိတ်ဆို့မှုတွေလှုပ်ဆောင်ဖို့စစ်တပ်ငွေရနေတဲ့စီးပွားရေးလမ်းကြောင်းတွေကိုဖျက်တောက်ချဖို့အတွက်ဒီမိုကရေစီအရေးတက်ကြွလှုပ်ရှားနေတဲ့အဖွဲ့အစည်းတွေကနိုင်ငံတကာကိုဆက်တိုက်တောင်းဆိုနေတာပဲရှိပါတယ်။အရင်ကအလို့တောင်းဆိုမှုတွေအတွက်ဝေခွဲမှုတွေရှိခဲ့ပေမဲ့ ILO ရဲ့အစိုးရခန်းစားတွေအရစစ်ကောင်စီအနေနဲ့တေချာပေါ့အရေးယူခံရမှုတွေနဲ့ရင်ဆိုင်ရတော့မယ်လို့အလို့သမားအရေးလှုပ်ရှားနေကြတဲ့သူတွေကဆိုပါတယ်။ဆေးဆိုရသည်ဒီချမ်းဖက်မှုတွေကျူးလွန်မှုဆိုတာသူတို့မှာ resource လိုပါတယ်ဒီသူတို့ရဲ့ခိုင်မာလာပါတယ်ဆိုတော့အခုချိန်မှာရော်တီရော်ရဲ့ဖြစ်နေတဲ့ institution ကြီးကိုတိောက်ဖို့ဆိုတာပတ်စံလိုပါတယ်အဲ့တော့ဒီပတ်စံတွေကမြန်မာနိုင်ငံထဲမှာထင်သလောက်ရိုင်းထုတ်ပြီးတော့မှရလာတဲ့ဟိုဆက်ကူတတာဖြစ်နေတဲ့ပတ်စံတွေနဲ့ကျွန်တော်တို့ထိန်းချုပ်လို့မရပါဘူးဒီအတွက်ကိုခိုင်မာမှုရှိတဲ့ငွေကြေးတစ်ခုလိုပါတယ်အဲ့တော့ဘယ်နိုင်ငံနဲ့ပဲသွားပြီးဆက်ခိုင်မာတဲ့ငွေကြေးနဲ့ပဲအလုပ်လုပ်ချင်ကြတာဖြစ်တဲ့အတွက်သူတို့ဒီ US ဒေါ်လာကိုမရရအောင်ရှာဖို့သူတို့မှတာဝန်ရှိပါတယ်အဲ့တော့ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့အသက်ကျဲဟိုဆက်လက်ရည်ရည်အတွက်လူရယ်ပေါ့လေအဲ့ဒီခါကျတော့ဒီ ICC ICJ ရန်ရားတွေကလည်းတစ်ဖက်မှာအဲလိုကထုတ်လာပြီးဖြစ်တဲ့အချိန်မှာဖြစ်ကိုဖြစ်လာမှာဖြစ်လို့တခြားသောအကြောင်းရင်းအနေနဲ့လည်းတို့ ICC ICJ တွေမှာတရားစွဲခံရအောင်ပါပါအဲ့လိုစွဲခံရတဲ့အချိန်မှာတို့ပထမဆုံးဖြစ်လာမယ့်ပြဿနာနာမည်ဖြစ်တဲ့ကိစ္စပဲဒုတိယဖြစ်လာတဲ့ပြဿနာအဆက်ဆံလုပ်လို့မရတဲ့ကိစ္စပဲတတိယဖြစ်လာတဲ့ပြဿနာကတို့နဲ့နာမည်အပြတ်ခံပြီးတော့မှဒီလို criminal လို့သတ်မှတ်ခံရတဲ့လူတွေနဲ့သွားပြီးတော့မှစီးပွားရေးလုပ်ဖို့ဆိုရင်ဒီနဲ့ဒီဒီစီးပွားရေးလုပ်မှာနေဘလောက်အကျိုးမြတ်ရမှာလဲဆိုတာကိုတွေးလာတဲ့အကျိုးမြတ်ပေါ်မှာအခြေခံပြီးတွက်ချက်တဲ့ကဘာကြီးပါသူတို့နဲ့ပူးပေါင်းမှုကတခြားသောနိုင်ငံတွေကလက်တွန့်လာကြလိမ့်မယ်ပေါ့နှိမ့်ချောက်ရနံပါတ်1က ILO ရန်နီးယားကနေပြီးတော့သူတို့ပြပြေးအခက်ကိုခံရမှာအဲဒါကြောင့် ICC IPJ ကိုလည်းသူတို့တက်ရလဲအောင်မယ်ဒါပေမဲ့သူတို့ဒီတခြားသောအကြောင်းအရာတွေနဲ့လည်းတက်ရမှာဖြစ်သလိုအဲကိုမတက်ဘူးဆိုရင်တော့သူတို့ဒီလိုမျိုးတောက်လျှောက်သူတို့ရဲ့အဖြစ်တွေထုတ်ဖော်ပြီးတော့မှအဖြစ်ပေးဖို့အတွက်ကြိုးစားလာတဲ့အပေါ်တွေမှာသူတို့အများကြီးအကျက်တဲဖြစ်လာပါလိမ့်မယ်2021ခုနှစ်အာဏာသိမ်းမှုနဲ့ဒီမိုကရေစီလှလာသောတောင်းဆိုဆန္ဒပြပွဲတွေကိုစစ်အုပ်စုကရက်ဆက်စွာဖိနှိပ်ဖြိုခွဲမှုတွေလှုပ်ဆောင်ခဲ့ပြီးတဲ့နောက်ပိုင်းမှာတော့အပြည့်ပြည့်ဆိုင်ရာအလုတ်သမားရေးရာအဖွဲ့ ILO ကအဲ့ဒီကော်မရှင်နာကို2022ခုနှစ်မတ်လမှာစတင်ဖွဲ့စည်းခဲ့တာပါအဲ့ဒီကော်မရှင်ကမြန်မာနိုင်ငံမှာအလုတ်သမားတမကကောင်းဆောင်တွေကိုအကြမ်းဖက်ခြင်းအခြေခံလူမှုအခွင့်အရေးတွေကိုအကြိမ်ကြိမ်ချိုးဖောက်ခြင်းနဲ့အတင်းအကျပ်လှုပ်အားခိုင်းစေမှုကောင်းတောင်ထားခြင်းတွေကိုအကဲဖြတ်အရေးယူနိုင်ဖို့တာဝန်ပေးအပ်ထားတယ်လို့သိရပါတယ်ရှင်။ DNA ရဲ့နောက်ဆုံးရသတင်းတွေကို DNA ရဲ့ Facebook Page နဲ့ YouTube Channel တို့မှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်။